လို့ရပြီးရင်ဘသူမှပြန်မတင်တော့ဘူးဒီလိုဆုံးသက်တော့ရင်ဘသူမှမထုံနေတော့ဘူးလွတ်မြောက်သွားပြီထင်ပေမဲ့တကယ်တော့ဟုတ်ပါမလားတေချာပြီလားကဲတေချာလားဒီဘဝရှုံးပေးလိုက်တော့မှလားတကယ်လို့ထွက်သွားရင်ဒီတန်တရားတွေကအမှန်တိုင်းငြိမ်းချမ်းခွင့်ရရှိပါမလားအထီးကျန်နေလို့နဲ့လာရောက်နေအောက်ကရေတစ်ခုလို့မတွေ့ပါနဲ့ကိုယ်ပိုင်လင်းတွေထုတ်ဖို့အားလိုခဲ့ရင်ကိုယ့်ရဲ့မိစားလေးကိုမျှဝေမယ်အကောင်းဆုံးလေးတွေမဖြစ်ခဲ့ရင်တော့လက်လျှော်လို့ပါမမထူဘူးလေဒီလောကကြီးကကိုမရှိတော့ရင်တော့ဘာမှလည်းပါစေမလေးအတေးချင်မချင်လို့စိတ်ကလေးကိုဖြေလျှော်ထားဆုံးတော့ဟုတ်တယ်မလို့ကိုလာကိုကိုင်ဆွဲထားအတေးမရှိတဲ့နေရာများစွာတို့ရဲ့ဘဝတွေထဲမှာဆောင်းနေအောင်မှာရှိတဲ့နေရာများစွာတို့ရဲ့ဘဝတွေထဲမှာဆောင်းနေအောင်မှာပါကလေးယာဂျာကြီးပဲဒီနေ့ပို့ပေးမယ်ဆိုငါလည်းမင်းကိုပို့ပေးမလို့ပါပဲဒါပေမဲ့ကွာတတိယဒီတစ်ခေါက်မင်းကိုဒီစည်းနဲ့ပဲဖြတ်ခိုင်းတာဆိုတော့ငါလည်းမတတ်နိုင်ဘူးလောက်ပါဗျာလောက်လင်းတော့ကျွန်တော်ဘယ်လိုတွက်ချေခိုင်းမှာလဲဗျဟာငါလည်းမတတ်နိုင်တဲ့ကိစ္စပဲငါကောင်ကွာတတိယမင်းကိုဒီဆိုင်မှာလိုတာမဟုတ်ဘူးငါမင်းကိုခင်နေလို့သာမင်းအလုပ်ရအောင်ခေါ်ပေးနေတယ်ဈေးအောင်ဒီဈေးပဲဖြစ်မှာပဲကြီးများမနေနဲ့ဟဲ့အောင်မဟုတ်ရင်မင်းအလုပ်ရမှာတော့မဟုတ်ဘူးနောက်အလုပ်ရှိမင်းကိုခေါ်လိုက်မယ်ပြန်တော့ပြန်တော့လာသေးရဲ့နော်အချိန်ကိုလည်းကြည့်အောင်နင်ကိုအိမ်မှာတူးရဲရှိတဲ့တားယောက်ျားလေးဆိုတာနင်မေ့မထားနဲ့အောင်မေဘာဖြစ်ပြန်ပြီလဲဗျာတခိုင်းလဲဒီလိုပဲပုံမှန်ပြန်လာနေကြလေပြီးတော့တောက်စားပြောက်ပါနေတယ်မဟုတ်ဘူးပတ်စံရှာနေရဗျအမလေးတော့ကြီးကြီးကျယ်ကျယ်နဲ့အရက်ကကြားလို့ရှိရင်လေငါတို့တမီသားစုလုံးရဝဲနင်တယောက်တည်းထမ်းဖို့ထားရထင်နေဦးမယ်မေပါရေးစိတ်မကြည့်ဖြစ်နေရတယ်ကျွန်တော်ပြန်မှန်းလာတယ်ဗျဒီမဲ့နေပေးတာနှစ်ပြဲ6ပြားလေငါတို့အိမ်မှာဘယ်နေရာမှတော့မတက်ဘူးရောက်ဒီပစံနေပြန်ထားမေရလဲဗျာဘာလို့ဆိုနေရလဲမနေ့ကရုံးအစောကြီးသွားတာမဆိုနေမှာငါကဒီဘိုင်းဝင်လာပြန်ပြီလေချင်းနိုင်သမီးအေးရေးပြတ်သွားလားသွားပြန်အေးသွားသူ့ယူမဆိုင်နဲ့ဒီမဲ့နေတော့ငါစကားပြောတာမပြီးသေးဘူးနေလိုက်ချောပြေပြေနေပတ်စံလေးမဖြစ်စလောက်ရှာပြီးအိမ်ကဆောင်ကြလို့ဖို့မစင်းစားနဲ့ကိုနေရကိုသိကဲတော့ဒီဂျိုးစိုးကောင်နဲ့တင်းနေငါအစိမပြေပါဘူးဟဲ့ငယ်မနင်လည်းစာအုပ်သိမ်းတော့မနေ့ကမှဆက်လို့အိတ်တာနောက်ကျနေမယ်
ဆိုတော့တက်လောက်ကိုတဲ့မြင်ဘူးတယ်လို့ပဲ အေးဟုတ်တယ်ကွာခြာတယ်လေးပါကွာမဟုတ်ပေးပြီးခေါ်ဆိုခိုင်းတာအစင်တော့ပြေသားကွာ မြင်ဘူးတယ်လို့ပဲဘယ်နှမြင်ဘူးလဲတော့မသိဘူး အေးမင်းထိုင်နေကြဘာတစ်ခုမှပဲနေမှာပေါ့ကွာကဲအဲ့ဆိုလို့ရှိရင်မင်းဒီမှာထိုင်လိုက်ရမယ်ဒီတစ်ခုမှတော့ဆက်ရှိအောင်ဟောမှာတော့ထားလိုက်ဘာကိုကြောက်တော့လိုက်နော်အေးဟုတ်လားအဲ့ဆိုငါတော့လိုက်ဦးမယ်နော်โอเคဗျ နောက်လို့ဆိုကျွန်တော်ပြရတော့ခွက်တော့ပြီ ဟေးအော်ဒီလားဟာရဲစက်လိုက်တာကွာငါတို့မင်းကိုမြင်မှုနဲ့လို့နှက်မိအောင်မနေကြိုးစားလိုက်ရတာ ဟိုခင်ဗျားဘယ်လိုလဲကျွန်တော်သိလို့ မင်းနဲ့မယ်ရေးမြက်မင်းတို့ကြောင်းอ่ะမင်းနဲ့ကြောင်းတူတူပဲ အဲ့တော့ အတန်းတူတူကြောင်းတူတူမလို့လာနှုတ်ဆက်တာလေမရဘူးလားမင်းနဲ့မယ်ရေးမြက် ဟဲ့ဒီမှာလက်စားစားတော့တော့လား စားတော့မေးဖက်လို့မရဆိုလို့ ဟဲ့ငယ်မတော်တော်လို့ရှင်းမှာတငယ်ချင်းစောင့်နေရလေ ဟုတ်ကဲ့မေသမီးစားပြီးစစ်နေလို့ ဟာစူညံနေတော့ပဲဗျာဒီမှာလူတယောက်လုံးအိတ်နေဆိုလဲတတိယကြပါဦး အမလီဖြစ်ရတယ်အလောက်တော့မပြင်စင်နေတာဟဲ့ပတ်စံရဖို့အတွက်အလောက်တော့မပြင်နေတာအားနေလို့စောကြီးထားနေမှာမဟုတ်ဘူး နည်းနည်းပါးပါးလေးအလိုက်လေးပါလေးတီးကြအောင်ပေါ့အလုပ်သွားရဆိုရင်လည်းမိုးမလင်းကိုစူညံနေရပဲပြတ်ပြတ်လည်းမဟုတ်ဘူးနေရ အောင်မလူပါဝါလို့နေရငါဘာလို့ချင်လို့လဲအလောက်ဟဲ့အလောက်နေတိုင်းသွားရတယ်တရက်ထဲသွားရတာမဟုတ်ဘူးငါရှာမြတ်ပတ်စံနေပဲနေစားနေရမဟုတ်ဘူးလား ကဲဒီမှာရေညီလက်သွားပါတော့အေး အမေအဲ့ကောင်ကြည်ပြောထားနော် ဟဲ့တမှုသိနေဘာဖြစ်လို့အိမ်မှာပြဿနာရှာနေတာလဲဟမ်အလုံးလုံးပဲထိုင်စားမယ်ဆိုလို့ရှိရင်လေအေးစစ်စစ်ထိုင်စားပါလားရှာကျွေးတယ်လူစေတနာပြဘာလို့လုံနေရတာလဲ အမေတို့ကလည်းဒါပဲကျွန်တော်လည်းအလုပ်ရှိတဲ့ခါတိုင်းတော့ပေးနေရမယ်မဟုတ်ဘူးလားအမေကအမြဲတမ်းသူ့ဘက်က နေလောက်ကဘာလုပ်လဲတလားနေမှာတစ်ခါလောက်တဲ့လောက်ကလောက်လားအေးရရှောင်ပြလိုက်နေငတ်သေးတာကြားနေပြီ ငယ်မနေနောက်လုံးမလျှောက်တတ်ဘူးလားငါထလုပ်လိုက်သေနေအောင်မယ် လောက်ကြည့်ပါလား ကဲတော်ပါတော့အေးတမှုသိနေဘလို့ဖြစ်နေရလဲအိမ်မှာတားယောက်ျားလေးတယောက်ပါပါတယ်အမနဲ့မတက်ရတာညီမနဲ့ရန်ဖြစ်ရတာနဲ့ ဘယ်တဲ့မှာလဲမင်းရဲ့အမတွေ့ရမလားမိမလို့ပြန်ဆွာနေလေမိသားယောက်ျားချင်းမမဟုတ်ဘူး ငယ်မနေဆိုင်မလာနဲ့နော် တော်ပါတော့အေးတော့မရှိမှတငယ်ချင်းဆောင်နေတော့တော့တော့ တွေ့လားအမေမဆုံးမတော့အမေသမီးကရိုင်းချင်တယ်ကိုရိုင်းနေရ ဟဲ့နင်ဘာထူးလဲဟမ်ခုနအမလောက်တက်လို့နင်ခံပြောတယ်မလားကိုယ့်လက်ကြမှာအယုသိခံကျင်လို့ရမလားအယုသိခံကျင်အချိပြီးတော့နေရတယ်ဟဲ့ အကြီးမပြီးသားလို့ကျွန်တော်ကဘာလုပ်နေလို့လဲ နင်မပြောသွားတာမှားလို့လားငါတော်လို့ရှိမှမလို့နင်မပြောချင်လို့မပြောတာနော်မင်းကိုမင်းလည်းပြန်သုံးတတ်ကြည့်အောင် တော်ပြီဗျာအမေတို့ကလည်းတခါလာလဲဒီမစီမဆိုင်တာတွေကြီးပဲ ဒီသားသမီးနေတော့ ဖြေးနိုင်လား ဆောင်းဝဲလားဒါပေါ့စားတဲ့ကိစ္စလည်းပြီးလေ ကောင်းလိုက်တာအခုတော့ကိုယ့်ရေပေါ်ပဲကျန်တော့တယ် ဒါနဲ့မင်းရော ငါဘာလို့လဲ မင်းเจ้าမြင်မတက်ဘူးလားလို့ပါမင်းเจ้าနားဟာနည်းနည်းကြော်ပြီးနော်ဟဲ့
တော်ပါပြီကွာငါ့အချင်းတွေကိုလည်းသိရတဲ့နဲ့ပြီးတော့ငါတို့စိတ်တန်ရတယ်များရဲ့အဲ့နေရာကိုဘာလုံးဝပြောင်းသွားချင်တော့ ဒါတော့ရင်ဆိုင်ရမှာပေါ့ကွာ ဟောတာနဲ့လေလုံးလေးပါလေရှင်ပြောပါ အေးပါအခုရောဘာလုံးနေလဲ ငါဒီဦးလေးတရားဆက်တဲ့နဲ့စောင့်လေးတစ်ခုမှလောက်ရတယ် မင်းပုံစံနဲ့ဖြစ်ပါမလားကွာ အများနဲ့တော့မလုံးနိုင်ဘူးကွာတခါလေလုံးလေးပါလေပါတော့မလုံးကြည့်မလို့ လောက်တာလေလောက်ကိုကိုလည်း view ဆိုင်အောင်ပေါ့ပြီးရင်ငါကတော့မင်းတို့ကြောင်းပြတက်စီခြင်းလဲ ပြပါ လောကကန်ကလည်းအဆင်မပြေပါဘူးကွာ ဒီတဲ့ကတော့ကိုနဲ့တူအလုပ်တစ်ခုလည်းဝင်လုပ်နေတယ်ပျော်နေတဲ့ဟာဟင်းလေဘော့စ်ကဆိုပြောနေ ဘော့စ်ကတစ်မျိုး HR တစ်မောက်ပေးထားတဲ့လစာနဲ့ရတဲ့စိတ်ကူကလည်းမကာမိပါဘူးကွာ ဖြစ်ချင်တာဒီလိုပဲပေါ့ကိုရဲ့အဆင်ပြေသွားမှာပါ စင်ပြေသွားမယ်ထင်ပြီးလုံနေတာဘယ်နှစ်နှစ်ရှိပြီလဲကေတော်ရကိုတို့ဘွိုင်ဘာများတက်သွားလို့လဲ ကိုကဘာလို့မလုပ်လဲအလုပ်ခေါ်ရလား ကိုစဉ်းစားထားရရှိရယ်ကိုဒီလောက်ကထွက်ပြီးကိုပိုင်စီးပွားရေးလုပ်မလို့စဉ်းစားထားတယ် ဒီခေတ်ကြီးရမှာကိုမလွယ်တဲ့အရာတခုရင်းနှီးရလွယ်တာမလို့ကိုရဲ့ပြီးတော့ကိုမှပတ်စံရရှိလို့လား အမကိုကေတော်နဲ့တိုင်ပင်နေရလေ ကိုကဘာလုပ်ချင်တာလဲ ကိုအတိအကိုတယောက်ရဲ့အကူအညီနဲ့ကားဝတ်ချုပ်ဖို့မို့စဉ်းစားထားတယ် ကေတဲ့ကတော့ကိုလောင်းကစားမလုပ်တာနဲ့ကျေးဇူးတင်နေတယ်အလုပ်မှာပဲရတဲ့ပတ်စံလေးပုံမှန်လေးပဲစုပြီးနေကြရအောင်နော် အဲ့တော့ကေတော်နဲ့ကိုလည်းဘယ်တော့လက်ထပ်ရမှာလဲကွာ ကိုကဘာလုပ်ချင်တာလဲ အဲ့တော့ကေတော်ကိုရင်းနှီးလေးထုတ်ပေးပါလားအများကြီးမဟုတ်ဘူးကိုတခြားနေရာလဲဖန်ကြည့်ဦးမှာ ကေတဲ့မှာပတ်စံမှမရှိရကိုရဲ့ကေတဲ့အိမ်ချင်းနေလဲကိုတည့်ရတာနဲ့အိမ်လုံးကေတဲ့ရပဲကျွေးမှုထားရတာခုတလောအငယ်မလာကားနဲ့မနဲ့ရုံးကန်နေရတာငယ်ကောင်းကလည်းဘာမှအကူလို့ရတာမဟုတ်ဘူးကိုရဲ့ ဟုတ်ပါတယ်ဒါဆိုဘယ်လိုလုပ်ပါလားကိုတနေရာကနေပတ်စံချီးကြည့်မယ်ကေတော်အာမခံပေးလေနော် တေချာပြီလားတကယ်တေချာလားဒီဘဝရှုံးပေးလိုက်တော့မလားနေအောင်ကြည်များကတိမ်တွေနဲ့ဖုံးတာဟိုလင်းတော့မချရောက်သေးတာပါအထီးကျန်နေလို့နဲ့လာရောက်ငယ်အောက်ကအရေးတစ်ခုလို့မတွေ့ပါနဲ့ကိုယ်ပိုင်လင်းတွေထုတ်ဖို့အားလိုခဲ့ရင်ကိုယ့်ရဲ့မိစားလေးကိုမျှဝေမယ်အကောင်းဆုံးလေးတွေမဖြစ်ခဲ့ရင်တော့လက်လျှော်လို့ပါမအထူးဘူးလေဒီလောကကြီးကကိုရှိတော့ရင်တော့တာမန်လို့လည်းပါစေမယ်လေအတေးထင်မှချင်လို့စိတ်ကလေးကိုဖြေလျှော်ထားဆုံးတဲ့ဖို့တည်းမီလို့ကိုလာကိုကိုင်ဆွဲထားအတေးမရှိတဲ့နေရာများစွာတို့ရဲ့ဘဝတွေ ဟာခွေးလေးပါဟိတ်သမီးလေးဘိုက်စားနေရလားသမီးလေးချမ်းနေရလားကျိုးတွေနဲ့ဆိုတခင်လည်းရှိမဲ့ပုံပါပဲဟာလေမင်းတခင်ကိုရှာမတွေ့ဘူးလားကဲကိုစကားမပြောဘူးပေါ့ဒါဆိုလည်းနေအောင်နော်ကိုသွားတော့မယ်ဟာကိုနောက်ကိုလိုက်လာလားကဲဒါဆိုလည်းလိုက်ခဲ့လေလာ ဘယ်ခွေးကိုအိတ်ခေါ်လာတော့ လမ်းမတွေ့ရတယ်တနာလို့ခေါ်လာတာမင်းရဲ့ ဘယ်မှမသိရခွေးကိုတနာမယ်ဆိုင်အေးရအမေကိုငါတနာလိုက်ပါလားဟဲ့တကယ်ရတော့စံကုန်မြေလေးကိုကျွေးရတာမကာမိပါဘူးဆိုမှနောက်ထပ်ဗဇက်ပေါက်တစ်ခုကိုခေါ်လာပြန် ပူပါနဲ့အမေကဓာတ်တူကျွေးမှာပါဒီမှာတော့မင်းတက်တော့တက်တာနဲ့ဆင်ပြေမှာပါပြီးကပြီးဟုတ်လို့နော်အဆင်ပြေတော့မှာပါတယ်ဘာလို့မှမအဆင်ပြေခဲ့ပဲဒီလုံးမှာတော့ပတ်စံလည်းရတယ်လူလည်းတက်တော့တက်တာပဲအားလုံးအဆင်ပြေမှာပါ fighting
မင်းရှင်းအောင်ပါနော် ဟာရှင်းရမို့ပါမင်းရတယ်အေးစိကို ရတော့ပြန်တယ်တော့နောက်ပြန်ဆက်တော့ ကိုတို့မှထားရရပါခင်ဗျာဘောစားတော့နော်ဟင်းရောတက်မှုတွေမလား ဝါဒီကောင်ကြောင်းထွက်သွားတော့ဘယ်ရောက်နေလဲမှတ်တယ်မင်းဒီရောက်နေတာပဲနှစ်ယောက်နေဒီကောင်နာမည်ကတက်မှုတွင်နဲ့ဒီကောင်ကကြောင်းတော့ငါတကယ်ချင်းပြီးအောင်လိုက်ကြိုက်တာလေကိုကငင်းလိုက်တာရှက်လို့ကြောင်းထွက်သွားတာဟေးဟုတ်တယ်မလားရ အဲ့လိုမဟုတ်တာပေါ့ ဒီအဲ့တဲ့ကိုထင်လွဲနေပါခင်ဗျာကျွန်တော်ကိုယ်လည်းမသိသလိုကိုတငယ်ချင်းလည်းမဟုတ်ပါဘူးတော့ပြင်ပြပါဦး ဟဲ့တက်မှုတွင်မှာကွာတေးကြပါရဲ့ကွာဒီကောင်တက်မှုတွင်မှာမမားပါဘူးတိုင်းကြ ကတ်လိုက်ပါ ဒီကွာလာ ရှိတဲ့နေရာများစွာတို့ရဲ့ဘဝတွေမှာဆောင်းနေအောင်မှာလေယာ ရှိတဲ့နေရာများစွာတို့ရဲ့ဘဝတွေထဲမှာဆောင်းနေအောင်မှာပါခလေးယာ 11 take 2 okay roll နော်11 take 2နော် okay ခရက်မလို့တာခင်ဗျာ ဒီမှာပြောအေးဟုတ်တယ်အဲ့တော့လို့ပြောမလို့အေးဟုတ်တယ်ဆိုတော့ ဟုတ်ရှူတင်တစ်ခုလုံးပါအောင်ရှူတင်တစ်ခုလုံးပါအောင် မိသားယောက်ျားစင်မမဟုတ် ကဲတော့ပါတော့အေးအရှိမတကယ်ကြီးဆိုင်အားနာအောင် sorry ဘာဖြစ်နေကြပြန်ပြီလဲ ရောင်းဝဲ ဒီကနေ့တချောင်းပြောတော့တော်တယ်